မင်္ဂလာပါဒီနေ့မှာတော့ကျမကဒီတော်လန်ရေးရဲ့ပေါ့နော်တော်လန်ရေးမှာခက်စားနေတဲ့ဇာတ်ကားလေးတစ်ခုအကြောင်းကျမရဲ့အတွေ့အကြုံပြောပြချင်ပါတယ်တော်လန်ရေးမှာကျမတို့တွေပြောကြတယ်တော်တော်များများပေါ့နော်အခုဆိုလို့ရှိရင်ဒီနေ့တော်လန်ရေးနဲ့ပတ်သက်ပြီးတော့လူတွေကပြောကြလိပြာလုံနေဆိုတဲ့ဇာတ်ကားပေါ့နော်လိပြာလုံနေဇာတ်ကားဒီလိပြာလုံနေဆိုတဲ့ဇာတ်ကားဒီဒီကာလမှာခဏခဏကြားနေကြခဏခဏပြောနေကြစကားတစ်ခုဖြစ်ပါလိမ့်မယ်အဲ့တော့အဲ့ဇာတ်ကားလေးရဲ့အကြောင်းကျမတို့အကျေချဲ့ပြီးတွေးကြည့်ရအောင်လူတွေကလိပြာလုံနေလို့ပြောကြတာမှာပြောပုံပြောနည်းတွေအမျိုးမျိုးရှိပါတယ်အဲ့မှာလိပြာလုံနေလို့ပြောတာကဘယ်လိုပုံစံမျိုးလဲဆိုတော့ငါတို့ကဒီတော်လည်ရေးမှာနိုင်တော့လုပ်ပြီးသွားပြီးငါတို့လိပြာလုံနေအဲ့ဇာတ်ကားဒီဇာတ်ကားနဲ့ပတ်သက်ပြီးတော့ကျမကအဲ့ဒါလေးကိုကျမရဲ့ခေါင်းထဲမှာရှိတဲ့အတွေ့အကြုံကိုပြောပြချင်ပါတယ်တော်လည်ရေးမှာလိပြာလုံနေဆိုတော့တော်လည်ရေးမှာပါဝင်ခဲ့ပြီးပါဝင်ခဲ့ပြီးသွားပြီးအဲဒီလောက်ဆိုတော်ပြီးပေါ့လိပြာလုံပြီးဟောတော်အဲ့စကားကကျွန်တော်နည်းနည်းလေးပို့ပြီးတော့ဟိုဘယ်လိုခေါ်မလဲစဉ်းစားစရာဖြစ်သွားပြီးအဲပထမတော်လည်ရေးမှာငါတို့ပါဝင်နေတာပဲငါတို့လိပြာလုံအောင်ပါဝင်မယ်โอเคဒီစကားဒီအရန်ကိုဘယ်လိုခေါ်မလဲဒါ respect ပေးရမယ့်စကားမျိုးပါတော်လည်ရေးမှာငါတို့ပါဝင်ပြီးပြီပဲငါတို့လိပြာလုံပါပြီးဒီစကားနဲ့ပတ်သက်ပြီးကျွန်မပြောချင်တာပါအဲ့တော့တော်လည်ရေးဒီကျွန်မတို့ရဲ့တော်လည်ရေးဒီနော်တော်လည်ရေးလုပ်တယ်ဆိုကြတဲ့ကကျမတို့ဒီလူပေါင်းများစွာအသက်ပေါင်းများစွာစည်င်းနေရတဲ့တော်လည်ရေးမျိုးပါအဲဘယ်လိုခေါ်မလဲအပျော်ထားလို့တဲ့တော်လည်ရေးမျိုးမဟုတ်ဘူးဒါကျမတို့ရဲ့နိုင်ငံရဲ့ကျမတို့နိုင်ငံကိုဒီအာဏာလုပေါ့နော်အာဏာလုထားတဲ့နော်ကျမတို့ရဲ့နိုင်ငံကိုသိမ်းယူထားတဲ့အာဏာယုတစုရဲ့လက်ထက်ကကျမတို့နိုင်ငံကိုပြန်ရဖို့ကျမတို့လူမျိုးတွေအကုန်လုံးကျမတို့နိုင်ငံသားတွေအကုန်လုံးကသူတို့ရဲ့အသက်သွေးချွေးတွေကိုရင်းပြီးတော့စ조사နေရတဲ့တော်လန်ရေးပါအဲ့တော့အပျော်လုံးနေတဲ့တော်လန်ရေးမျိုးမဟုတ်ဘူးအဲ့တော့အရင်နေ့တွေကလည်းကြီးပါတယ်အဲ့လိုပဲသူတို့ဘက်မှာလည်းနောက်ဆုတ်စရာမကြံတယ်လို့ကျမတို့ဘက်မှာလည်းဘာမှနောက်ဆုတ်စရာမကြံတော့ပါဘူးအဲ့လိုအချိန်ဒီကာလမျိုးမှာအသက်သွေးချွေးအလုံးရင်းပြီးတော်လန်နေရတဲ့တော်လန်ရေးမျိုးမှာကျမတို့ဒီတော်လန်ရေးရဲ့အန်ဒီမှပန်းနိုင်သည်တော်လန်ရေးအောင်မြင်ဖို့ပါဆရာနာရှင်စနစ်အပြီးတိုင်ကြဆုံးပြီးတော့ဒီတော်လန်ရေးကြီးအပြီးတိုင်အောင်မြင်ပြီးတော့ကျမတို့နိုင်ငံဒီမိုကရေစီအစစ်အမှန် 100% တင်ပြကျက်ပြတစ်ချက်သားမှရှိမရောတဲ့ဒီမိုကရေစီပန်းတိုင်ကိုကျမတို့ကရောက်ဖို့ပါအဲ့တော့အဲ့တော်လန်ရေးအောင်မြင်မှသာကျမတို့ရဲ့ဒီပေါ့ဘယ်လိုခေါ်မလဲကျမတို့ရဲ့ဒီလုပ်ငန်းစဉ်ကြီးအားလုံးဒီပြီးဆုံးပြီလို့ပြောလို့ရပါတယ်ကျမတို့ဒီအဲ့ချိန်ကျမှပဲတာဝန်ကြီးပါလိမ့်မယ်အဲ့တော့ဒီတော်လန်ရေးဒီလိပ်ပြာလုံယုံလို့ကြမယ်ဆိုလို့ရှိရင်ငါလည်းဒီလောက်ပါဝင်ပြီးသွားပြီပဲတော်ပြီပေါ့ဆိုလို့ရှိရင်အဲ့လိုတော်ပြီပေါ့ဆိုတဲ့တော်ပြီပေါ့ငါလိပ်ပြာလုံပါပြီဆိုတဲ့လူမျိုးတွေများလာခဲ့မယ်ဆိုလို့ရှိရင်ကျမတို့ရဲ့တော်လန်ရေးဒီကြဆုံးသွားပါလိမ့်မယ်အဲ့တော့ကျမတို့ဒီလိပ်ပြာလုံနေဆိုတဲ့ဇကားကိုတော်လန်ရေးကြီးပြီးသွားမှသာပြောကြပါစို့ဘာလို့လဲဆိုတော့ကျမတို့ရဲ့ဒီတော်လန်ရေးမှာလုံနေသူကလုံနေမလုံနေသူကမလုံနေအဲ့တော့လုံနေတဲ့သူတွေမှာဆုံးရှုံးမှုတွေပို့ပြီးများပြားလာမယ်ပို့ပြီးတောက်ခံမှုခဲရင်လာမယ်ကျမခဏခဏပြောရပါတယ်ဒီတော်လန်ရေးဒီတရက်တမနဲ့တောက်ခံနိုင်တဲ့သူကပို့ပြီးအရင်နိုင်မဲ့ပွဲပါလို့ကျမပြောပါတယ်အဲ့တော့ကျမတို့ဒီတောက်ခံကာလမှာကျမတို့ဘလို့မျိုးတောက်ခံရမလဲဒီစကားစသည်သူတို့မှာလက်နက်ကလက်နက်ရှိတယ်နော်သူတို့မှာပြည်သူတွေမရှိဘူးသူတို့မှာစိတ်ပိုင်းဆိုင်ရာဘာမှမရှိဘူးသူတို့ခံယူချက်မရှိဘူးယုံကြည်ချက်မရှိဘူးဘာဆိုဘာမှမရှိဘူးသူတို့မှာလက်နက်ရှိတယ်ဝိညာဉ်အားရှိတယ်သူတို့ဒီအရာတွေနဲ့တောင့်ခံထားပါတယ်ကျမတို့မှာဘာရှိတယ်ကျမတို့ပြည်သူတွေဘက်မှာဘာရှိတယ်ပြည်သူတွေမှာပြည်သူတွေပဲရှိပါတယ်ကျမတို့ပြည်သူအချင်းချင်းတောင့်ခံတိုင်းထားနိုင်မှကျမတို့ရဲ့ဒီတော်လည်ရေးဒီအောင်မြင်ပြီးဆုံးတဲ့အထည်ကိုသွားနိုင်မှာပါအဲ့တော့တော်လည်ရေးကတော့မပြီးဆုံးသေးဘူးဒါပေမဲ့ငါကတော့ပါဝင်ပြီးသွားပြီငါကတော့ဆန္ဒပြပြီးသွားပြီငါကတော့လှူပြီးသွားပြီငါကတော့စီဒီယံလုပ်ပြီးသွားပြီစမတော်လန်တော့ဘူးငါတို့လက်ပြလုံပြီးဆိုတာမျိုးဒီကျမတို့ဒီတော်လည်ရေးကိုကြာရှုံးစီမယ့်ကိစ္စရတစ်ခုဖြစ်လာပါလိမ့်မယ်အဲ့တော့လက်ပြလုံပါပြီဆိုတဲ့လူတွေများတော့လို့မဖြစ်ပါဘူးကျမတို့တွေးထားရမှာဒီငါတို့ရဲ့တော်လည်ရေးအောင်မြင်နိုင်တဲ့အချိန်ကျမှငါတို့တာဝန်ကြီးတာငါတို့လက်ပြလုံပါဆိုတဲ့အတွေးမျိုးနဲ့ကျမတို့ဒီတော်လည်ရေးပြီးရဲ့ဒီရှေ့ဆက်သွားကြပါစို့ကျမတို့ကအချက်လည်းမပြည့်ချက်လည်းမပြည့်နော်စိတ်ဓာတ်လည်းမပြည့်စေတနာလည်းမပြည့်တဲ့ပေမမီတောက်မမီလေးပေကျော်ဂျပုတကောင်အုတ်ချုပ်တာကိုကျမတို့ရဲ့ကျမတို့ကိုယ်တိုင်ရောကျမတို့ရဲ့တားဆင်မြေဆက်ရောကျမတို့ကြုံခံသွားကြမလားတုံလန်းကြမလားကျမတို့မှာဒီနှလန်းပဲရွေးစရာရှိပါတယ်အဲ့တော့ကျမတို့ကျမမေတ္တာရဲ့ခံချင်တာကလိပ်ပြာလုံပြီဆိုတဲ့ဇကားကိုကျမတို့တော်လည်ရေးအပြီးတိုင်အောင်မြင်တဲ့အချိန်ကျမှတယောက်နဲ့တယောက်လက်ချင်းစုပ်ပြီးတယောက်မျက်နှာတယောက်ကြည့်ပြီးတော့ဂုံယူဝင့်ကြွားစွာနဲ့နော်ဝမ်းသာအားရဂုံယူဝင့်ကြွားစွာနဲ့ကျမတို့ဒီငါတို့လိပ်ပြာလုံပြီဟိတ်ကျွေးကြရအောင်ပါကျမတို့ဒီကာလမှာ
လုတ်ခဲ့ပြီးသွားပြီပဲလက်ပြလုံချလုတ်တစ်ပြလုံလိုက်ရအောင်လို့ကျမတို့အချင်းချင်းမပြောကြချင်ဆိုတဲ့ကတိလေးပေးကြရအောင်ကျမတို့အဲ့ချိန်ကျမှငါတို့ရဲ့တွန်လိုက်ရေးအောင်ပြီးငါတို့လက်ပြလုံပြီဆိုတဲ့စကားကိုကျမတို့တယောက်ကိုတယောက်လေးစားမှုအပြည့်နဲ့နော်ဝမ်းနဲ့ပျော်ဝမ်းသာမှုပေါင်းများစွာနဲ့ကျမတို့ပြောကြရအောင်အဲ့ချိန်မှာကျမတို့ဝမ်းနေရတာတွေကျမတို့ရင်ဖွင့်ကြမယ်ပြီးတော့ကျမတို့ဖြတ်တန်းခဲ့ရတဲ့အခက်အခဲတွေကိုအဲ့ချိန်ကျမှပြောကြရအောင်ပြီးတော့အဲ့ချိန်ကျမှကျမတို့အောင်ဝဲခံရအောင်အဲ့ချိန်ကျမှကျမတို့လက်ပြလုံပြီးဆိုတဲ့စကားကိုတကယ်ကို 100% လက်ပြလုံလုံနဲ့ပြောကြရအောင်ပါ